မြမာတို့ရဲ့ဌာနရီထဲကမင်းမဖြစ်ဘူးမဟာဆန်တဲ့တေးနဲ့မြမာတို့ရဲ့ယေရနာပြင်းပြန့်ခမ်းနားတဲ့တနခါယနေ့တဏှာရေးတဲ့ကမင်းမဖြူတယောက်တည်းခံစားရစေမယ်ဘာမဘာမ Everything is possible with my Bella perfume. Bella, be a star.